ကာကွယ်ဆေးအမြောက်အများထုတ်တဲ့အိန္ဒိယနိုင်ငံဟာမြန်မာအပါဝင်ဝင်ငွေနဲ့အိန္ဒိယနိုင်ငံတွေကိုကိုဗစ်ကာကွယ်ဆေးထောက်ပံ့ဝင်ငှရင်းကိုဗစ်ကာကွယ်ဆေးပေးတဲ့တန်တမန်နည်းကိုအသုံးပြုလာပါတယ်တဟာကဘာအလဲမှာနာမည်ကောင်းရလာဖို့နဲ့တရုတ်ရဲ့ဩစာလွှမ်းမိုးမှုအောက်ကနေရောက်အာရှနိုင်ငံတွေကိုပြန်ပြီးတော့ဆွဲယူနိုင်ဖို့အိန္ဒိယကမျှော်လင့်နေတဲ့အကြောင်းအက်နာပက်စထရီရှာညူးဒေလီမြို့ကနေသတင်းပေးပို့ထားတာကိုကိုညံဝင်းအောင်ကပြောပြပါမယ်ရှင်အဖို့တန်ဇီဝပစ္စည်းတွေတင်လာတဲ့ဒီလေယာဉ်ကြီးကတော့ကာကွယ်ဆေးထိုးနှံရေးအစီအစဉ်အတွက်ကိုဗစ်ကာကွယ်ဆေးစောင့်နေကြတဲ့နိုင်ငံတွေစီအိန္ဒိယကတွားရောက်ပေးဝေမှာဖြစ်ပါတယ်အိန္ဒိယဟာသူ့နိုင်ငံတည်းကိုဗစ်ကာကွယ်ဆေးထိုးတဲ့အစီအစဉ်ဆလာပြီးဂျပန်အတွင်းမှာပဲမြန်မာဘင်္ဂလားဒေ့ရှ်နီပေါ်ဘူတန်မော်လ်ဒိုက်စတဲ့နိုင်ငံတွေစီတန်းနဲ့ချီတဲ့ AstraZeneca ကိုဗစ်ကာကွယ်ဆေးတွေလိုက်လံဝင်ငှနေတာပါပုံမျိုးစနိုင်ငံတွေကလိုချင်နေတဲ့ဈေးနှုန်းချိုသာပြီးတာမန်ရီကဲတစ်တာမှာအလွယ်တကူတူလောင်ထားနိုင်တဲ့ဒီတိန် AstraZeneca ကာကွယ်ဆေးကိုအိန္ဒိယမှာအမြောင်များထုတ်လုပ်နေပါတယ်အိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံကလည်းအိန္ဒိယရဲ့စေတနာကိုချီးကျူးတုံ့ပြန်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဝန်ကြီးဇာဟစ်ပြောတာက A friend in need is a friend indeed လိုအပ်နေတဲ့အချိန်မှာကူညီတဲ့သူဟာတကယ်မိတ်ဆွေကောင်းပါပဲအိန္ဒိယနိုင်ငံတွေကိုဦးစားပေးအစီအစဉ်နဲ့ကာကွယ်ဆေးဖြန့်ဝေပေးသွားမယ်လို့ဝန်ကြီးချုပ်မူဒီကပြောပါတယ်တရုတ်နိုင်ငံကတော့သူ့နိုင်ငံတို့ကိုဗစ်ကာကွယ်ဆေးတွေတူတကီအပါအဝင်နိုင်ငံအတော်များများကိုဖြန့်ဝေပေးနေချိန်မှာတောင်အာရှနိုင်ငံတွေကတော့ဗီတိန်လို့ AstraZeneca ဆေးကိုလိုချင်နေကြတာပါစရီလန်ချောလီယာဟာဂျင်တဲနိုင်ငံကလိလာရေးတက္ကသိုလ်ကမဟာဌာနမှူးဖြစ်ပါတယ်။ India will want to make a point here that in this area မြားသောအဖြစ်တရုတ်ကစီးရေးစီးပွားရေးမှာအိန္ဒိယထက်သာလွန်ပေမဲ့ခုလိုကာကွယ်ဆေးကိစ္စမှာတော့အိန္ဒိယကသူ့အရေးချင်းကိုထုတ်ပြခြင်းပုံရပါတယ်။အထူးသဖြင့်ဆေးဝါးထုတ်လုပ်တဲ့ကဏ္ဍဈေးသက်သာတဲ့ဆေးကုသမှုမှာအိန္ဒိယကတရုတ်ထက်အများကြီးသာပါတယ်။ဒါကြောင့်ဒီကာကွယ်ဆေးကိစ္စမှာတော့အိန္ဒိယကိုအားကိုးကြပါဆိုတဲ့သတင်းစကားမျိုးခပ်ပါပါလေးပေးလိုက်တာပဲလို့ကျွန်တော်ထင်ပါတယ်။စီးပွားပြည်ရောင်းတဲ့ကိုဗစ်ကာကွယ်ဆေးတွေကိုအိန္ဒိယကစပို့နေပြီးဘရာဇီးနဲ့မော်ရိုကိုနိုင်ငံတွေကိုပထမအထုပ်ရောက်သွားပါပြီ။လာမယ့်လတွေအတွင်းအာဖရိကနဲ့တောင်အမေရိကနိုင်ငံတွေစီထပ်ပို့ဖို့ရှိနေပါတယ်။ AstraZeneca ဆေးကိုအိန္ဒိယမှာသုံးဖို့အတည်ပြုလိုက်ပြီးနောက်အလားတူဆေးကိုအိန္ဒိယကုမ္ပဏီတွေကထုတ်နေတဲ့အတွက်ကိုဗစ်ကာကွယ်ဆေးထောက်ပံ့ရေးမှာအိန္ဒိယကဥဆောင်လုပ်သွားမယ်လို့ဝန်ကြီးချုပ်မိုဒီကပြောပါတယ်။ जरूरी दवाएं पहुंचाने का काम လူသက်တွေကိုကာကွယ်ဖို့အခုဆိုရင်အိန္ဒိယမှာကိုဗစ်ကာကွယ်ဆေးနှမျိုးတောင်ထုတ်နေပါပြီ။အိန္ဒိယဟာကမ္ဘာမှာဆေးဝါးအများဆုံးထုတ်တဲ့နိုင်ငံဖြစ်တဲ့အတွက်လွန်ခဲ့တဲ့ကာလတွေတုန်းကလည်းလိုအပ်တဲ့နိုင်ငံတွေကိုဖြန့်ဝေပေးခဲ့တယ်လို့အခုလည်းဆက်လုပ်သွားမှာပါ။ကာကွယ်ဆေးလိုချင်သူတွေများနေတဲ့အတွက်အိန္ဒိယကုမ္ပဏီတွေကလည်းပိုတိုးထုတ်နေတာပါ။ဒါကကမ္ဘာကပ်ရောဂါအဆုံးသတ်ရေးမှာအရေးပါတဲ့နိုင်ငံအဖြစ်နာမည်ကောင်းရလာစေဖို့အိန္ဒိယကရည်ရွယ်ပုံညတယ်လို့စရီလန်ချောလီယာကသုံးသပ်ပါတယ် It's a lot of this has to do with image so the vaccine diplomacy is not ကာကွယ်ဆေးပေးတဲ့တန်တမန်ဆက်ဆံရေးကမြင်သာတဲ့ရုပ်ဝတ္ထုအကျိုးမြတ်ရတယ်ဆိုတာတဲ့အိန္ဒိယရဲ့ဂုဏ်သိက္ခာအတွက်ရောအနုနည်းနဲ့ဩစာလွှမ်းမိုးဖို့အတွက်ပါဖြစ်ပါတယ်ကာကွယ်ဆေးရရှိမှုမှာမမျှတဘူးဆိုတဲ့ဝေဖန်သံတွေတိုးလာနေချိန်မှာပဲချမ်းသာတဲ့နိုင်ငံတွေကကာကွယ်ဆေးစထိုးနေကြပေမဲ့ပုံပြိုးစားတိုင်းပြည်တွေမှာတော့ကာကွယ်ဆေးအလုံးလောက်ရရှိဖို့ကြိုးပမ်းနေစေဖြစ်ပါတယ်ခင်ဗျာကျွန်တော်ညံဝင်းအောင်ပါ